င်္ဂလာပါခင်ဗျကျွန်တော်ဒီနေ့ကျတော့ကျွန်တော်ရဲ့ကချင်တစ်ပုတ်ဖြစ်တဲ့ Grand Cast ဆိုတဲ့ချင်းလို့ကျွန်တော် music video လေးရိုက်နေတာပါဒီချင်းကျတော့ကျွန်တော်ကိုနုံးတော်ပေါ့နော်သူတီးပေးထားတာပေါ့ဆိုတော့ဒီနေ့မှာလည်းကိုနုံးတော်ပေါင်ပြီးတော့ကျွန်တော်ဒီ music video လေးကိုအားချိပြီးတော့သူရိုက်ကူးပေးမှာပါလို့ဆိုတော့ဒီမှာ assistant လေးတွေရှိပါတယ်ရိုက်ကူးကြီးပေါ့နော်ဆိုတော့ဆက်ပြီးတော့ကျွန်တော် assistant လေးကိုကြည့်ရှုပေးဖို့အတွက်လည်းတောင်းဆိုပါတယ် okay ကြည့်လိုက်ကြစို့နော်မင်းသားဖြစ်ပါတယ်ဒီနေ့တွေ့ရတဲ့ချင်းရိုက်ကူကြီးလေးပေါ့ဗျာကျွန်တော်ကကူညီပြီးတော့ပြီးခတ်ပြီးတော့ပါဝင်ပေးတာပေါ့ဗျာဒါကျွန်တော်ညီကိုကြီးဆိုတော့ဒီချင်းလေးထွက်လာလို့ရှင်လားအားပေးပါအောင်နော်ကချင်လူတို့ကစူထားဖြစ်ပါတယ်ရေလက်ကောင်းတယ်ဗျာအရန်ကောင်းတယ်နော်ကျေးဇူးတင်တယ်နော် ကျေးဇူးပါကိုနော်ဟုတ်ကဲ့ ပါတယ် ဆိုတော့ဒီနေ့ကျတော့ဒီကိုနော်တီးပေးတဲ့ဒီကျွန်တော်ကချင်ချင်းဖြစ်တဲ့ Grand Cast ဆိုတဲ့ချင်းလေးကိုကျွန်တော် music video လေးရိုက်ကြတာပေါ့နော်လောဆယ် location ကတော့ကျွန်တော်ဒီမြစ်နာကချင်ပြည်နယ်ပဲ Palm Springs ဆိုတဲ့ ဟုတ်တယ် ကော့ကွင်းပေါ့ဆိုတော့ဒီကော့ကွင်းလေးကလည်းအရန်တာရပါပေါ့နော် အရန်တာရ ဒီမှာရိုက်ဖို့ဆိုတာတော့ဒီကံကျတော့ကျွန်တော်အစွမ်းစားနေဆိုမဖြစ်နိုင်ဘူးကိုနော်ကူညီပေးတာပေါ့ဒီကော့ကွင်းပိုင်ရှင်ကိုကိုနော်ကကူတီးပြောပေးတာပေါ့အဲကြောင့်ကျွန်တော်ဒီနေ့ဒီမှာရိုက်ခွင့်ရှိတဲ့အနေထားပါလို့ကိုနော်လည်းကျေးဇူးတင်တယ်ဘယ်လိုပေါ့အဓိကတော့ယေရှုခရစ်တော်ပေါ့နော်ဘာသာရေးပြောတာမဟုတ်ပါဘူးသူမပါလို့ကျွန်တော်မဖြစ်လို့ပါသူကြောင့်ကျွန်တော်ရိုက်ကူးခွင့်ရတာပေါ့နော်ဒီတထေးရလဲနော်ဒီတော်ခေါင်သားကလည်းတချင်းမေတ္တာကြီးရလေဆိုတော့သူကလည်းဒါကျွန်တော်လူငယ်တွေကိုမြေတောင်မြောက်ပေးတာပေါ့နော်အဓိကတော့စော်တွဲခေါင်ပါပဲသူ့ဖျားချစ်တယ်လေအဲကျွန်တော်လည်းပါဝင်ခွင့်ရတာပေါ့နော်ကျေးဇူးတင်ပါတယ်ကိုနော်အစင်ရောပြည်လားမသိဘူးကျွန်တော်အားလည်းနာဘောတော့တနေကုန်ဆိုတော့အဲ့ပါတယ်ဒီချင်းတော့ကျွန်တော်10ရက်လောက်ရိုက်မှာလို့ပျော်လို့လေ thank you ပါဆိုတော့ကျွန်တော်ဒီမှာနည်းနည်းတကတ်လောက်ရိုက်လိုက်ဦးမယ်ဒီမှာကျွန်တော် final cut ပေါ့နော်ကျွန်တော်ဒီနေရာမှာ3နေရာလောက်ကျွန်တော်နည်းနည်းတည်ပြီးရိုက်ကြတာပေါ့ခုနောက်ဆုံးရိုက်တဲ့အနေထားပေါ့ဆိုတော့ကျေးဇူးပါလို့ကျွန်တော်အစီအစဉ်လေးကိုကြည့်ပြီးတော့ကျေးဇူးပါလို့ thank you ပါကျွန်တော်ဆက်ပြီးတော့လုပ်လိုက်အောင်မယ်နော်ဆက်ပြီးလုပ်လိုက်မယ်လေထွက်လာအားပေးကြနော်နော်စိတ်ပေါ်မြှချာလေးရော